မတရားအသင်းဆက်သွယ်မှုပုံမှန်ဆက်ခွန်တင်တဲ့ဖမ်းဆီးခံထားရတဲ့ ABSDF မြောက်ပိုင်းဒုဥက္ကဋ္ဌကိုအောင်ဆွေဦးနဲ့ကိုမောင်ဦးတို့ကို April 17ရက်နေ့ညနေ 4:00 နာရီကမွန်ညင်းမြို့နယ်တရားရုံးကနေထောင်ဒဏ်2နှစ်စီချမှတ်လိုက်ပါတယ်။ကချင်ပြည်နယ်မွန်ညင်းမြို့မှာ2018 November 30ရက်နေ့က ABSDF မြောက်ပိုင်းဒုဥက္ကဋ္ဌကိုအောင်ဆွေဦးနဲ့ကိုမောင်ဦးရင်မောင်းကိုမောင်ကိန်းတို့ကိုမတရားအသင်းဆက်သွယ်မှုပုံမှန်ဆက်ခွန်တင်တဲ့ဖမ်းဆီးခဲ့တာပါ။ရင်မောင်းဖြစ်သူကိုမောင်ကိန်းကိုတော့တရားရုံးကတရားသေးလွှတ်ပေးလိုက်ပါတယ်။ရှင့်နေဦးတင်လှိုင်ကတော့ထောင်ဒဏ်ချမှတ်ခံရတဲ့အပေါ်အယူခံတက်သွားမယ်လို့ပြောပါတယ်။ဒီကနေ့နောက်ဆုံး18ကြိမ်မြောက်ရုံးချင်းကို AB ចောင်းသားဟောင်းများနဲ့လူပေါင်း30ကျော်လောက်ဝန်းရံခဲ့ပါတယ်ရှင်။ကောင်းဆယ်ဦးတနေ့နေ့ကြတာလဲ။နေ့နေ့ကြတယ်။နေ့အဲကောင်းဆယ်ဘယ်လိုလွတ်တာလဲ။လွတ်တာဘယ်လိုလွတ်တာလဲ။မောင်ကိန်းလွတ်တယ်မောင်ကိန်းလို့တယ်နော်အေးစေးအေးစေးပါအေးကောင်းစိပါပြောင်းကျင်လဲကောင်းစိပါပြောင်းကျင်လဲဒီကအတိုင်းပြင်းညမှုပါပဲကောင်းစိကျွန်တော်ထောင်ချရင်လဲကချင်ပြည်နယ်ညင်းညရင်ကျင်တတ်တယ်ခဏလေးပါဟိုကဘလို့လဲကျင်တတ်လားကောင်းစိဦးနေနဲ့ဘလို့မြင်မှာလဲဒီတရားစင်ရဲ့ဘလို့တရားစင်ရဲ့ဘလို့မြင်လဲဟာတရားစင်ရဲ့ကိစ္စကျွန်တော်ထူးထူးကြာမရှိပါဘူးညင်းညရပါပြောကျင်လဲညင်းညရင်လည်းပတ်သက်လို့ကတော့ဒီလိုယုံကြည်မှုတစ်ဆောက်တဲ့ကာလမှာဒီလိုမျိုးပြဿနာတွေရောဆက်ဖြစ်နေဦးမှာပဲဒါမှယုံကြည်မှုမရှိတဲ့ပြဿနာပဲကောင်းစင်ကခုတောင်းတောင်းနေလားနည်းနည်းလားကြားတဲ့ပုံမှာအယူခံတတ်ဖို့အစီအစဉ်နည်းနည်းရှိပါလေနည်းနည်းကြားတယ်ဒီမှာတတ်ဖို့ဒီဘက်ကပြောပါပြောကျင်လဲမသိဘူးဒီကလွတ်ပါအတူလွတ်တယ်နော်ဟိုမှာအနောက်ကပါပြောကျင်လဲမသိဘူးကျွန်တော်နည်းနည်းလားပြောပေးပါကောင်းဦးရပါပြီကျင်တတ်ပါသူတို့ကြားတယ်